ARA တိုင်းဒေသကြီးဝင်းကြီးချုပ်နဲ့ဝင်းကြီးများကိုစားအထူးကွန်ရက်အဖွဲ့လို့ဆိုပြီးစာရွက်စာရဲအနေနဲ့လက်မှတ်တွေအတုလုပ်လိမ်လည်သူ၄ဦးကိုဇန်နဝါရီလ၅ရက်နေ့ကဖမ်းဆီးရမိခဲ့တယ်လို့သတင်းရရှိပါရယ်။ငပူရောမြို့မှာ ARA တိုင်းဒေသကြီးဝင်းကြီးချုပ်နဲ့ဝင်းကြီးများကိုစားအထူးကွန်ရက်အဖွဲ့လို့ဆိုပြီးစာရွက်စာရဲနဲ့လက်မှတ်တွေအတိအမှတ်ပြုကပ်ပြားတွေအတုလုပ်လိမ်လည်ပြီးဝင်းကြီးချုပ်ရဲ့တာဝန်ပေးချက်အရသက်ကယ်တောင်မြေကူးတရာစီမံကိန်းကိုအကောင့်ထည့်ဖို့ဒေသခံကြေးရွာအုပ်ချုပ်ရေးမှုတွေရဲ့လက်မှတ်တွေကိုလာယူတယ်လို့ဆိုတဲ့လူ၄ဦးကိုဇန်နဝါရီလ၅ရက်နေ့ကဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ ဖြစ်စင်မှာအဆိုပါနေမှာARA တိုင်းဒေသကြီးပသိမ်မြို့ဝင်းကြီးကျုံနယ်ဝင်းကြီးမြားကိုစားအထူးကွန်ရက်အဖွဲ့ခန့်အပ်ခြင်းအမှတ်တရစိတ်ခေါင်းစဉ်ပါARA တိုင်းဒေသကြီးပသိမ်ခရိုင်ပသိမ်မြို့ဝင်းကြီးမြားအားလုံးရဲ့ခွင့်ပြုချက်အရဝင်းကြီးကျုံနယ်ဝင်းကြီးမြားရဲ့အထူးကွန်ရက်အဖွဲ့ပသိမ်မြို့အထူးကွန်ရက်အဖွဲ့ကခေါင်းဆောင်အဖြစ်အဘဦးအောင်ရွှေရဲ့တာ တစ်ချောက်လေးလေး၃၃ဦးဟန်လင်းကိုဝင်းကြီးကျုံနဲ့ဝင်းကြီးမြအထူးကွန်ရက်အဖွဲ့ခေါင်းဆောင်အဖြစ်ခန့်အပ်လိုက်တယ်လို့ရေးသားပြီးဝင်းကြီးကျုံဦးမန်းကျော်နီရဲ့လက်မှတ်ကိုပါအတူပြုလုပ်ရေးထိုးထားတဲ့ကပ်ပြားနဲ့အတူခန့်အပ်တာဝန်ပေးခြင်းဆိုင်ရာရုံးစာအတူကိုင်ဆောင်ထားတဲ့ဦးဟန်လင်းကိုအတူလိုက်ပါလာသူကိုမျိုးမင်ဦးကိုညွင့်ဝင်းခေါ်အသေးနဲ့ကိုတန်းထွန်းပိုင်တို့ဟာငပူရ
ဆက်သွေးတဲ့တက်ကယ်တောင်မြေကူတရာစီမံကိန်းကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့မှတ်တမ်းထပ်ပုံတွေလာရောက်ယူတာနဲ့ကျေးရွာအုပ်ချုပ်ရေးမှူး10ဦးရဲ့လက်မှတ်တွေကိုရယူဖို့ရောက်ရှိလာတာဖြစ်တယ်လို့ပြောဆိုခဲ့ကြပြီးငပူရောမြို့နယ်သုံးခွနေမြေရဲစခန်းကအဆိုပါအဖွဲ့ကိုမတင်ခါတဲ့အတွက်ခေါ်ယူစစ်ဆေးမေးမြန်းရမှာတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့အခုလိုမျိုးကွန်ရက်အဖွဲ့တွေတရားဝင်ဖွဲ့စည်းထားပေးခြင်းမရှိကြောင်းသိရပြီးဥဟန်လေးနဲ့အဖွဲ့ကိုလိမ်လည်မှုစာရွက်စာရဲအတူပြုလုပ်မှုတွေနဲ့ဖန်ဆင်းထိန်သိမ်းခဲ့တာဖြစ်ပါတယ်ဆောင်ရွက်စာရဲအနေနဲ့လက်မှတ်တွေကိုအတူပြုလုပ်လိမ်လည်သူတွေဟာမြည်သည့်ရွယ်ချက်နဲ့ပြုလုပ်တယ်ဆိုတာကိုမသိရှိရသေးပေရဲတပ်ဖွဲ့ကဆက်လက်စစ်ဆေးနေဆဲဖြစ်တယ်လို့ AR တိုင်းဒေသကြီးအစိုးရအဖွဲ့ဝင်လျက်စေလမ်းမနဲ့စစ်မှုဝင်ကြီးဦးဝင်းထေကထပ်မံပြောကြားပါရယ်ကျွန်တော်တို့ချက်ချင်းပဲဒီကိစ္စအောင်အရှင်လုပ်ပါတယ်ဒါကျွန်တော်တို့ရဲ့ဒီနယ်လုံးဝင်ကြီးပေါ့နော်ဦးဆောင်ပြီးတော့လုပ်နေပါတယ်အဲ့ဒါဘာလဲဆိုတော့သူက AR ဒေသကြီးပသိမ်မျိုးပါတယ်ဝင်ကြီးချုပ်နဲ့ဝင်ကြီးများကိုစားသူကိုရဲ့အဖွဲ့ခန့်ချင်းမတ်စိဆိုပြီးတော့သူကဒီစိတုံးအတုတွေနဲ့ဒီလုပ်တယ်ဝင်းရုပ်ရဲ့ဆိုင်းအတုနဲ့ပေါ့နော်နာမည်ကတော့ဥခန့်လေးလို့ပါတာပေါ့နော်ဒါသူဖွဲ့ကောင်းဆောင်ဖြစ်တယ်ဆိုပြီးတော့သူကကပြားအတုလုပ်တယ်လုပ်ပြီးတော့ဒီသူကပါလို့လည်းသူရှိတယ်ဘူတော်မြို့နယ်ထဲမှာပေါ့ဘူတော်မြို့နယ်ထဲမှာဒီအလေချုံအလေချုံကနေပြီးတော့ဒီတက်ကြတော်မြို့ကိုကကူမတရားယူစောက်ဖို့ကိစ္စအောင်ကိစ္စအောင်ဒီစကွန်ဆစ်စစ်စီပြီးတော့ပြန်လည်တင်ပြဖို့အထူးကွန်ရက်ဆိုပြီးတော့ဝီယူကသူ့တောင်းပြီးစစ်စစ်ပုံစံမျိုးနဲ့စာရောတစိတုံးရောဆိုင်းရောအတူတူနဲ့ဒါဟိုကြည့်ရအောင်ချွေမှုကိုလည်းလည်းပြားပြီးတော့သူကဟိုသူတို့ကြည့်ရအောင်ချွေမှုရဲ့တင်ပြချက်တွေလက်မှတ်တွေယူပြီးတော့လုပ်နေတော့ပါပဲကျွန်တော်ရတိုင်းရနေပြီးတော့နယ်လုံးဝန်ကြီးဦးဆောင်ပြီးတော့ခါတယ်ကျွန်တော်ဘုဘူးတော့မနေ့ကဖမ်းလိုက်ပါအခုလောစကန်မှာဒါသူစစ်ဆေးနေပါတယ်ဒါလင်းလင်းမှုပါပဲအထက်ပါဖြစ်စင်တဲ့ပတ်သက်ပြီးစာရွက်စာရဲအနေနဲ့လက်မှတ်တွေအတူပြုတ်လို့လိမ်လည်သူလို့ဆိုတဲ့ဥဟန်လင်းနဲ့အတူပါဝင်သူ၄ဦးကိုငပူရောမြို့နယ်သုံးခွနေမြေရဲစခန်းကပါနှစ်မြင့်ဆောင်2019ရာဇသက်ကြီးပုံမှန်420 468တို့နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါတယ်